ကျွန်တော်အတင်ပို့လို့ဆရာတို့ရဲ့စင်တော်ကိုလာရောက်ပြီးတော့လက်ပတ်နဲ့တို့တို့နဲ့လိုက်ခဲ့ပါဆိုတော့ဆရာဒါပထမဆုံးရောက်ခဲ့တဲ့ခီးစဉ်ဖြစ်ပါတယ်အဲအထူးလေးကျေးဇူးလေးတင်ပါတယ်အဲဒီရောက်တဲ့ခါကျတော့ပို့ပြီးတော့ကျွန်ဆင်ဆရာကောင်းလာတာညောင်ကရောက်ရှိလာတဲ့နော်ကောင်းဆောင်လာတဲ့ကျောင်းကြောင်းမင်းနဲ့ ဒီရောက်ကြောင်းများအားလို့တော်တော်လေးစီးရုံတော်အတွက်ဆရာတို့ကဝင်တာပါတယ်အဲခုနပြောလို့ပေါ့တောင်းတရောက်ပြောတော့ဆရာတို့အသက်တနည်းဆိုတာဆရာတို့ကဟိုငယ်စဉ်ဘဝစာသာတို့ပြန်တရားနေဆယ်စီစီတော်ဆိုတော့ဟိုဆရာဘယ်ရှိပါလဲဘာလို့လဲဆရာဒီလိုပဲဆရာပြောပါတယ်တနည်းဆိုတာနောက်တရားပြောတာဆရာနောက်တရားပြောတယ်တရား ဒီမှာရေးတရားကားတော်ရင်တော်ဘုရားသိက္ခာတော်ရင်တော်ဘုရားသိက္ခာကျောင်းသားတယောက်ပြောတယ်ကတော်ရင်သာလို့ပြောပါတယ်ဆရာတို့ကတော့လူပြင်းနေနဲ့နော်အမြဲတမ်းတွေ့တဲ့ကောင်ကလေးအသက်တရားတရားနဲ့ရှင်းနေလို့ဆိုတဲ့အတွက်ဆရာတို့အားလုံးအသက်ရှင်းကြပါပါဆရာတို့ကျောင်းကျောင်းသားတွေလည်းအခုလိုပြောတယ်ဆရာတို့အသက်အားလုံးဆက်ချောင်းနေတော်ပြီဖြစ်တော်တယ်ဟာ အဲ့ကျေးဇူးတင်ပါတယ်ကဲကျွန်တော်တို့အားလုံးပဲဆွေးနွေးပါပါတယ်လုံးသားတို့အားဆင်ပါစေကျွန်တော်ဆရာလေးကဒီဝိုင်းဆိုကြတာနော်ဆရာလေးလည်းအပြင်မှာလာပါတယ်ဆရာဦးမျိုးရှင်လည်းခုနကတော်တော်လေးပုံပေါ်လို့ဆိုတာ၄ပုံလို့ဆိုတာဆရာလေးကြားနေတယ်အဲ့တော့အားလုံးပဲဝိုင်းဆိုကြပါနော်အဲ့တော့ကျွန်တော်ဘက်ကတော့ဆရာဦးမျိုးရှင်ကိုတော့ပေးလိုက်ပါအေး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 အေ
下班躲车上会摇摇一摇一摇一谢谢谢谢好，其实就是，阿龙，你当手了，别人看你们，你看你们，你知道吗？